ဘူလိုက်စတိုင်ကိုကျင့်မှုနေသောပိဋကတိတည်တိမင်္ဂလာပေါင်းနဲ့ပြေ송ကြပါစေ။ကျွန်တော်ပိဋကတိအတွက်မြတ်တာလက်ဆောင်အနေနဲ့လာတင်လာတင်မှာထူးခြားဖြစ်စင်လေးတွေပျော်ပြပေးနေတာဖြစ်ပါတယ်။ယခုလည်းပဲဇူလိုင်လ8ရက်ကနေဇာမက်ဇူလိုင်လ14ရက်အတွင်းမှာတက်နှင်လာ ਨੇ တောက်ကြဂျူတွေတက်ရှိတက်မဲ့တွေမြန်မာနိုင်ငံမှာ လှုပ်လှူရှားရှားပေါ်ပေါ်လွင်လွင်ရှေးတိုင်းရောက်ပြတနာတွေဖြစ်မယ်ဆိုတာပြောပြရသေး။တောက်ကြနဲ့ပတ်သက်တဲ့ခရီးသွားလုံငန်းနေအတန်ထွဲ့ပစ္စည်းတွေတစ်တွတ်တန်ကိစ္စတွေတနင်းလာနဲ့ပတ်သက်တဲ့ကားကြီးနှုံနေငွေကြီးလေပတ်စည်းစင်းမှုပြတနာတွေကြောင်းကိစ္စအားကြီးကြောင်းမျက်ရတနာအဲ့ဒါကြီးကလှုပ်လှူရှားရှားဖြစ်ဖို့ရှိတယ်။သူရေးချုံမြင့်နေတယ်တောက်ကြအားလည်းပြတနာရှိနေတဲ့အတွက် လူသေးနှောင်းนี่မြင့်มาဖို့อาจารย์อย่างนี้ရှိတဲ့အတွက်เจ้าหมายนี่กยุใส่จ่าว่าดาเลย์นี่อาจารย์ปุบะยติจูลาย8ရက်แน่16ရက်กาละมา6เนี่ยดิบวาสีเน่ปัดตะแตกันเตยาเปาะไปบะดิยาติบวาสีหยายกุฉิมามิมิโดเยเสกเน่ศานะเน่ตทัทเทจะปิออมิญมุติบาตบาระปาลาระฉิมเม အချင်းကပိဆက်ခဲ့တဲ့စီဇနာမြတ္တာမိမိကျွမ်းကျင်တဲ့ပညာအရာတွေပေါက်ဆပ်ပြီးတော့ယခုကာလမှာဖုံမင်းနေလာတောက်တာနာမဲခုံတွေတူးတက်တာပြောတိုင်းဆူတိုင်းအောင်မြင်တာငွေချီးတွေရတာမိမိအလိုရှိတဲ့လူတွေများတဲ့အချိန်၊ญาသူတွေနေတဲ့အချိန်မှာဒါကြောင့်အပြိုင်ဆိုင်မှန်သမျှအောင်မြင်တဲ့အချိန်မိမိရှေးအနာခတ်အတွက်တင့်နန်းလူအပ်တဲ့ဈီးပွားတို့ အရာတွေကိုစတင်ပြီးလောက်ကိုက်တင်တဲ့အချိန်မှပဲရှယ်ယာစတ်တူတွေလဲလို့ရပါတယ်ချစ်သူနှလုံးသားကိစ္စတွေလဲတာယာတဲ့အချိန်မှပဲမိမိရဲ့အောင်မြင်တယ်လို့မိကောင်း၊ဆွေကောင်း၊ဆရာကောင်း၊တမားကောင်းတွေရောက်လာမှအချိန်ပြည်ရင်းပြည်ပါခရီးသွားဖို့ပေါ်လာမယ်ရဲရဲတင်းတင်းတွားပါအလှူဒါန်းကိစ္စတွေလဲအောင်မြင်ပါလိမ့်မယ်ဈာမကြီးလဲတောင်းတမှုကြီးကောင်းတဲ့အချိန်မှပဲပူပြီးကံကောင်းမှုစင်စွဲရောင်နေ အဝါနုလေးတွေမိုးပြာရောင်တွေနက်ပြာလေးတွေဟွတ်ပါပို့ပြီးတော့ကံကောင်းခြင်းတည်းဆိုရင်ဒီချိန်မှာသူကတော်သူကတော်သူကတော်နဲ့ပရိဆက်ပါစိတ်ပါတည်သီးဆွမ်းနေကပ်ပြီးပါ67အတွဲဟုတနင်္လာအင်္ဂါအခါရနေ့ကံစမ်းပြီးပါဖြူပိဥဒ္တကြီးဘေးရန်ခတ်သိကိမြီးကျမ်းမချမ်းတာနေဗံရကြပါသည်လို့ဆူတောင်းလိုက်ပါလေခွန်ရ